စပိုင်းနိုင်ဒေသကြီးလွတ်တော်ဥက္ကဋ္ဌဦးသိန်းလံရောက်လာပြီးတော့ပြောလို့တော့အပြည့်စည်းစည်းရင်းကိုတင်ပြပါမယ်ကျန်တဲ့ဖြစ်ရောက်တဲ့ပုံကြီးကမရှိသေးဘူးအဲ့ဒီသမ္မတရည်ဒီခီးစင်တဲ့အခုကမ္ဘလူမှာသမ္မတရောက်နေအဲ့တော့စီးပွားကူတန်းဝန်ကြီးရနေပြီးတော့မှဒီဘက်ဒီလွှမ်းဒေသကိုအခုညီပေးလိုက်တဲ့ပစ္စည်းတွေပေါ့ကြားတာဟုတ်မဟုတ်တော့မသိဘူးသိန်း6000ဘူးပေါ့နော်အဲ့ဒါအခုညီပေးလိုက်တယ်လို့ဟိုကတင်ရတယ်လက်တွေ့ကတော့ဒီမှာကတော့ဒီပုဂ္ဂလိကတွေကူညီတာမနေ့ကတစ်ခွဲဒီကနေ့နှစ်ခွဲပေါ့နော်တစ်ခွဲမြေမြေနဲ့ပန်းပြူတွေဟုတ်လားခရီးရနေပြီးတော့မှသူတို့ငါပြီးတော့မှကူညီကြဒါကတော့ဘယ်ရှိပါလဲကျန်တဲ့အပိုင်းကတော့ဒူအားနဲ့ဒူပဲလောက်ခဲ့ကြ